အားလုံးပဲမင်္ဂလာပါရှင်မိခောင်ရဲ့နိုင်ငံတကာရေးရာအစီအစဉ်ကနေ20အတွင်းပထမဆုံးအကြိမ်ဖြစ်အမျိုးသမီးတဦးကိုတည်တဲ့စီရင်လိုက်တဲ့စင်ကာပူစရိတ်အကြောင်းကိုတင်ဆက်ပေးကြပါမယ်စင်ကာပူနိုင်ငံဟာမူရင်ဇေဝအမှုကိစ္စနဲ့ပတ်သက်လာရင်တင်းကျပ်တဲ့နိုင်ငံတစ်နိုင်ငံဖြစ်ပါတယ်မကြာသေးခင်ကပဲမူရင်ဇေဝမှုနဲ့အမျိုးသမီးတဦးကိုတည်တဲ့စီရင်လိုက်ပြီးဖြစ်ပါတယ်ဒါဟာနှစ်ပေါင်း20အတွင်းပထမဆုံးအကြိမ်အနေနဲ့စင်ကာပူမှာအမျိုးသမီးတဦးတည်တဲ့စီရင်ခဲ့ရတာပါဒါပြင်စင်ကာပူမှာတည်တဲ့စီရင်ခဲ့ရတဲ့ဒုတိယမြောက်အမျိုးသမီးဆိုလည်းမမှားပါဘူးပထမဆုံးသေးတဲ့စီရင်ခံခဲ့ရတဲ့အမျိုးသမီးကတော့ရှမ်မီဝန်းဆိုတဲ့အမျိုးသမီးတူဖြစ်ပြီး2004ခုနှစ်တုန်းကတားမြစ်ဆေးမှုနဲ့သေတဲ့စီရင်ခံရတာပါသူမဟာစင်ကာပူနိုင်ငံကအသက်45နှစ်အရွယ်ရှိဆာရီတီဝီဒီဂျာမာနီဆိုတဲ့အမျိုးသမီးပဲဖြစ်ပါတယ်သူမကို2018ခုနှစ်တုန်းကတားမြစ်ဆေးတစ်မျိုးဖြစ်တဲ့ဟီရိုအင်း30ဂရမ်လောက်ဝယ်ထားရှိမှုနဲ့ဖမ်းဆီးခဲ့တာပါစင်ကာပူရဲ့တားမြစ်ဆေးနဲ့ပတ်သက်တဲ့ဥပဒေတွေကတော်တော်လေးတင်းကျပ်တာတွေ့ရပါတယ်တကယ်လို့ Hero A 15 Grand ထပ်ပို့ပြီးလက်ဝဲထားရှိမယ်ဆိုရင်တိတ်တဲ့ချမှတ်ဖို့ဥပဒေပြဋ္ဌာန်းထားတာပါ။ဒါကြောင့်တရားရင်ဆိုင်ရာမှာဒီဂျာမာနီဆိုတဲ့အမျိုးသမီးဟာတိတ်တဲ့ချမှတ်ခံလိုက်ရတာပဲဖြစ်ပါတယ်။စင်ကာပူဗဟိုတရားရုံးကသူမကိုတိတ်တဲ့ချမှတ်လိုက်ကြောင်း2018ခုနှစ်ဇူလိုင်မှာထုတ်ပြန်ခဲ့တာပါ။ဒီကိစ္စအတွက်အထက်တရားရုံးမှာအယူခံဝင်ခဲ့ချသေးပေမယ့်အယူခံပေးချခံခဲ့ရပါတယ်။ဒါပြင်ဝင်းကြီးချုပ်ထံလက်မှတ်ထိုးတောင်းဆိုမှုတွေလုပ်ခဲ့ပေမဲ့လည်းမအောင်မြင်ခဲ့ပါဘူး။ကြာသေးခင်ကပဲသူမကိုတည်တဲ့စီရင်လိုက်ပြီးဖြစ်ကြောင်းသက်ဆိုင်ရာကထုတ်ပြန်လာပါတယ်။သူမဟာဒီတစ်ပတ်အတွင်းမှာတည်တဲ့စီရင်ခံရတဲ့ဒုတိယမြောက်စင်ကာပူနိုင်ငံသားလည်းဖြစ်ပါတယ်။သူမကိုတည်တဲ့မစီရင်မီနှစ်ရက်ခန့်အလိုမှာပဲကြားမြင့်စီမှုနဲ့အစစ်ဆိုတဲ့အမျိုးသားကိုလည်းတည်တဲ့စီရင်ခဲ့ပါသေးတယ်။အဲ့ဒီအမျိုးသားကလည်းဟီရိုအင်းစင်50ဂရမ်ချီလက်ဝယ်ထားရှိမှုနဲ့တည်တဲ့စီရင်ခံခဲ့ရတာပါ။ပြီးခဲ့တဲ့ဧပြီလတုန်းကလည်းစင်ကာပူအစိုးရကအမျိုးသားတဦးကိုတည်တဲ့စီရင်ခဲ့ပါသေးတယ်။စူပီယာဆိုရဲအမျိုးသားကသူ့လက်ထဲမှာတားမြစ်ဆေးကိုလက်ဝဲထားရှိတာတော့မဟုတ်ပဲအယောင်အဝယ်မှာမိုဘိုင်းဖုန်းကနေတစင်ပါဝင်ခဲ့ရဆိုပြီးတေးရန်ချမှတ်လိုက်တာပါအခုလိုတေးရန်စီရင်နေမှုအပေါ်စင်ကာပူပြည်သူတွေကလည်းမလိုလားကြပါဘူးဒီအတွက်ဆန္ဒပြတောင်းဆိုမှုတွေလည်းရှိပါတယ်ပြည်ထိုင်တထေးကြီးတူဖြစ်တဲ့ Sorichet Brazen ကလည်းစင်ကာပူရဲ့တေးရန်စီရင်နေမှုကိုဝေဖန်သွားခဲ့ပြီးဒါကမှုကြီးကိစ္စတွေကိုဖြေရှင်းရမယ်နီးလမ်းမှမဟုတ်ဘူးလို့လည်းသူကဆိုပါတယ်မူရစီပမာဏနည်းနည်းလောက်လက်ဝဲတွေ့ရုံနဲ့တေးရန်ပေးတယ်ဆိုတော့မဟုတ်သေးပါဘူးသူတို့ကအနိုင်ကျင့်ခံရသလိုဖြစ်နေပါတယ်လို့ Sorichet Brazen ကပြောသားခဲ့ပါတယ်တချို့ကလည်းဒီလိုတားမြစ်ဆင်းနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်စီရင်တာကြောင့်စင်ကာပူဟာကမ္ဘာအလုံးကျုံဆုံးနိုင်ငံတွေထဲကတစ်ခုဖြစ်နေတာဆိုပြီးချီးကျူးကြပါတယ်ဆန့်ကျင်သူတွေကတော့စင်ကာပူကခရီးသွားလုပ်ငန်းနဲ့တခြားကိစ္စတွေအတွက်အလုံးကျုံဆုံးနိုင်ငံဆိုပြီးနာမည်ကောင်းယူနိုက်တက်ဘုတ်တေးရန်ပေးတာကိုအတုံးချနေတယ်လို့ဝေဖန်ပါတယ်ဒီလိုတည်ရန်ပေးတာနဲ့ပတ်သက်ပြီးပရိသတ်တွေရဲ့ချင်းမြေယူဆချက်ကိုလည်း comment မှာဝင်ရဆွေးနွေးပေးခဲ့ကြပါဦးရှင်ကျေးဇူးတင်ပါတယ်ရှင်